ဒီရင်ပိုင်းမှာ software defined radio ကိုမိတ်ဆက်ခဲ့ပြီးဆိုတော့ဒီဘိုင်းမှာ hacker app ကို Windows မှာ install ပြုလုပ်ဖို့ရယ် SDR နဲ့ပတ်သက်ပြီး software တွေများစွာပါဝင်တဲ့ Dragon OS ကြောင်းရယ်စသဖြင့်ပါဝင်ပါမယ်ဗီဒီယိုအဆုံးမှာတော့လေယာဉ်နဲ့တာဝါကြအတန်ကိုဖန်ကြည့်ကြတော့ဗျာစလိုက်ကြအောင်SDR မှာ software တွေကတော့အများကြီးရှိပါတယ်အချို့ຢာတွေက beginner တွေအတွက်အဆင်ပြေတယ်အချို့ຢာတွေကတော့ခက်ခဲနေတဲ့ဘိုင်းမှာသုံးကြတယ်ဒီထက်ကမှကျွန်တော်တို့တည်ထားတဲ့ tools တွေအကြောင်းပြောရရင် QB SDR အသုံးပြုရလွယ်ကူတယ် cross platform ရတဲ့ Windows ရဲ့ Mac ရဲ့ Linux ရဲ့မှာရမယ်ပြီးတော့ SDR Shape SDR hash feature တွေစုံတယ်ဒါပေမဲ့ Windows အတွက်ပဲရှိမယ်နောက်က GQRS ပေါ်ပါသုံးလို့ရမယ် Linux နဲ့အဆင်ပြေတယ်နောက်တစ်ခုက GNU Radio Company ရဲ့မိစိတ်ကျဲ SDR flow တွေကိုရှိဆွဲနိုင်မယ် SDR Angel Advanced Modulation Demodulation လုပ်လို့ရမယ် DEM 1090ဒါတော့လေယာဉ်ထုတ်လွှင့်တဲ့ ADSB data ကို DSD Plus and SDR track digital voice ကိုဒီကောလို့ရမယ် URH Universal Radio Hacker NO signal တွေကိုစမ်းသပ်စစ်ဆေးနိုင်မယ်နောက်ပိုင်းကျရင်ကျွန်တော်တို့ဒီ software ကိုလည်းဆက်သုံးပြလိမ့်မယ်ကျွန်တော်လည်းအများကြီးရှိပါတယ်ဒါပေမဲ့ဒီနေ့တော့ QBSC နဲ့ Dragon OS ကြောင်းပြောကြတာပါဗျာ Hacker ကိုကွန်ပျူတာနဲ့မသုံးခင်မှာ driver install လုပ်ဖို့လိုပါလိမ့်မယ် software နာမည်တော့ Stick ပါ software download လုပ်ပြီးသွားရင် Hacker ကို USB နဲ့ကွန်ပျူတာမှာချိန်ပြီး Hacker မုတ်ပြောင်းရပါမယ်အကယ်၍ခင်ဗျားဆက်က screen မပါဘူးဆိုတော့ဒီတိုင်း USB ထိုးလိုက်အောင်ပါပဲပြီးရင် software ကိုဖွင့်မယ် option ထဲမှာ list of device ကိုရွေးမယ်ပြီးရင် Hacker ဖွင့်အောင်ရွေး upgrade ကို install ပြုလုပ်မှာပဲဒါဆိုရင်ကွန်ပျူတာမှာ Hacker ကိုချိန်သုံးလို့ရပါပြီQBSD ကိုစဖွင့်လိုက်ပြီဆိုတာနဲ့ device ပြီးခိုင်းပါလိမ့်မယ် hacker 1လို့ပေါ်ရင်ပေါ်မပေါ်ရင် unknown box ကိုရေးပြီး start နှိပ်ပါမယ်ဒါဆိုရင်စ run ပါပြီဒီရေတကုံလိုစီးနေတဲ့ဟာ waterfall ပါသူ့ရဲ့အပေါ်ကတော့ frequency မိချိုင်းတဲ့တရားလိုင်းကိုဒီ waterfall ပေါ်ကနေနှိပ်ပြီးရွေးလို့ရတယ်လို့ဒီအပေါ်ကနံပါတ်တွေကိုရိုက်ထည့်ပြီးလဲစိတ်ကြိုက်တတ်မှတ်လို့ရပါတယ်မစခင်အတန်နဲ့တိုးထားလိုက်မယ်ကျွန်တော်က FM နဲ့ရေးစမ်းမှဆိုတော့ frequency ကို100 MHz ဝန်းကျင်ပြောင်းထားလိုက်မယ်ပြီးရင်ဒီဘယ်ဘက်ပေါ်တော့ FM ကိုရေးမယ် waterfall ကို click လုပ်လိုက်ပြီးဆိုတာနဲ့ radio တန်စာကြားပါပြီဒီလို line တွေကလက်ရှိထုတ်လွှင့်နေတဲ့ radio frequency တွေပါတစ်ခုကိုကြွေးကြည့်လိုက်မယ်ဒါဆို FM station ကထုတ်လွှင့်တဲ့တန်စာကြားပါပြီအော်ပြောဖို့တစ်ခုမေ့ချင်တယ် FM တက်ကျွန်တော်သုံးတဲ့ internet ကဒီလို internet မျိုးပါ radio တွေမှာပါတဲ့ internet လို့အစ်စ်တွေနဲ့အခြား line တွေကိုဖမ်းနေတော့ဒီကနေ frequency တွေပြောင်းပြီးထပ်ရှာလို့ရပါလိမ့်မယ်အခြေခံအဆင့်မိတ်ဆက်တာမလို့ဒီလောက်နဲ့ပဲ QBS ကိုခဏရထားပါမယ်နောက်လာမယ့်အပိုင်းတွေမှာဒီထက်ပိုပြီး details ကြပါလာပါလိမ့်မယ်ကဲ Dragon OS ကြောင်းဆက်သွားကြတာပါပဲဒါကတော့ Dragon OS ပါLinux desktop မှာခြေခံထားပြီးနာမည်ကြီး MC Catcher LTE Cell Scanner နဲ့ GSM Email Tool လို့အရာတွေဖြစ် SDR Radio နဲ့ပတ်သက်တဲ့ tools ပေါင်း430ကျော်ပါဝင်ပါတယ်။ VMware မှာ run ထားတာဖြစ်ပြီး OS ကို install လုပ်ပဲ live နဲ့သုံးလို့ရပါတယ်။နောက်ပိုင်းမှာဒီ OS ကိုအခြေခံပြီးအများကြီးလုပ်တော့ဖို့ရှိပါတယ်။ခုကတော့မိတ်ဆက်ရုံပါပဲ။ဒါမှကျွန်တော်တို့ဖန်ကြည့်ကြအောင်ဗျာချိန်နေအများကြီးကြာတော့မှဆိုလိုအပ်တဲ့နေရာပဲကြော်ပြီးပြလိုက်ပါမယ်ပထမဆုံး QBS ရမှာ AM ကိုပြောင်းပါမယ် frequency ကတော့118 MHz ကနေပြီးတော့136.995 MHz ဒီမှာရှိပါလိမ့်မယ်လေငွေပေါ်မှာမူတည်ပြီးတော့ပြောင်းလဲရှိပါတယ်ကျွန်တော်ကတော့126.653ညမှာထားထားပါတယ် sorry 120.653ညမှာထားထားပါတယ်အကယ်၍လေရင်တို့မို့တာဝါကစကားပြောလာတဲ့အခါwaterfall ပေါ်မှာပေါ်လာပါလိမ့်မယ်။ကဲကြည့်ကြည့်အောင်ဗျာ။
ဒီနေ့တော့ကျွန်တော်တို့ STR tools တွေအကြောင်းရယ် Cubase STR ရယ် Dragon OS ရယ်လေ့လာပြခဲ့ကြပါတယ်။နောက်ပြီးလေယာဉ်နဲ့တာဝါကြအတန်ကိုလည်းဖမ်းယူနိုင်ခဲ့တယ်။နောက်ပိုင်းဒီမှာလည်းဘယ်လိုစိတ်ဝင်စားစရာကောင်းတဲ့ signal တွေကိုဖမ်းယူမယ်။ video line တွေကိုဘယ်လိုထုတ်လွှင့်မယ်စသဖြင့်ဆက်ဆွေးနွေးတော့ပါမယ်။ကျွန်တော်ကတော့ဤပညာတပုံမှာမမြင်ရတဲ့ radio ကဘာကြီးအကြောင်းမရိုးရအောင်ပြောပြချင်ပါသေးတယ်။အားလုံးပဲအဆအဆအရာအဆင်ပြေကြပါစေခင်ဗျာ။